ကဲဒီနေ့ဆရာအမင်းတို့ပြမယ်ပညာရက်တွေကတော့အားလုံးအားလုံးမျက်လက်ဆရာတွေအကုန်လုံးလုပ်ခဲ့တဲ့ပညာရက်တွေထည့်ရမှာမျက်လက်လက်လက်နဝရဟောနဝလက်နဝလက်အေးနဝလက်အဲ့ဒီပညာရက်တွေထဲမှာဆရာကြီးရကြတော့မင်းတို့ကိုဆုံးကဝေမော့တိုက်တဲ့တုံးဝမသုံးမနဲ့လက်လက်ပညာကိုဆရာကြီးကြတော့မှာဖြစ်ပါလေအေးအဲ့တော့မင်းတို့အားလုံးပဲဆရာကြီးကုချင်းစားပြီးတော့မျက်လက်စပြတော့မယ်ဆရာကြီးလက်ထဲမှာမရှိလေဟာမရှိပါဘူးအရှိလေဟာမရှိပါဘူးဟာမမရှိတော့ဟဲ့လာမတိမယ်အရှိလေဘာမှမရှိတော့ဟောက်ပြတော့တစ်ခါဝေးလိုက်မယ်ဟေးဘာမှမရှိပါဘူးအထင်သေးတော့မယ်ကောက်ကောက်ပြလीအေးလေမဟုတ်လေဘာမှမရှိတော့ခွင့်နိုင်ဗလာပါပဲဗလာပဲဆဲကြီးအဲ့လိုမပြမင်းတို့ဒီကပြမှာကဆဲကြီးရဲ့မှော်တက်တာမှော်တက်တာလीဟာလေးလားပေါ့လားပေါ့ပါတယ်ပေါ့တယ်နော်ဒီမှော်တက်တာကိုဆဲကြီးပြမှာဖြစ်ပါတယ်ကဲစားဒီချကြည့်ပါရပါကြီးမယ်ဟေ့ဟေ啊哎呀耶我那你怎么不怎么得的嘛我不不不你先拿回你啦啊嘞你们飘汤的飘汤的 DC 我叫不拿那里飘汤的哩啊现在你都乖乖咪所以这 C 我们叫那里飘汤的飘的这样也算是飘了啦这哎我们飘的都搞笑乖的话那里我们飘这样嘛叫不拿呢这样嘛叫呢这车我先一点飘没弄你的嘛ထောင်နံတရွတ်ဘာလို့ပါလဲဘာလို့ပို့တော့ကိုင်းရွယ်စားဘူးညက်လက်ပြမလို့ပေါ့အေးညက်လက်ပြမလို့ဘူးပါလဲကျွန်တော်ပါတယ်ပါလားပိုင်ထောင်တာတော့ဟုတ်ပြီဆိုင်လေးမှာပါရှိလဲဒီတထောင်နံလေးကို50နဲ့ဖြစ်သွားရင်မင်းမပြုတ်ဘူးလားတိတိလေးဖြစ်တာဘယ်သူကအထင်ကြီးမှလဲဟုတ်တယ်1000နဲ့ဖြစ်သွားရင်မင်းမပြုတ်ဘူးလားအပြောရပါတော့ဟုတ်ပြီကဲဒီချာကြည့်ပါကျေးရလို့တရားကြည့်ပါစမယ်ကျေးလာပါခောက်မယ်သွမ်းမယ်ရကြည့်ပါရကြည့်ပါကြည့်ပါကြည့်ပါဆိုင်ကြမယ်ဒီခောက်နဲ့လို့ဆိုင်ကြမယ်နော်ဟေးတောင်းနံပါပဲဒီထောက်ပါလာမယ်လေလာမယ်လေဒီချာကြည့်ပါဒီဘက်လောက်ပေါ်ဒီချာကြည့်ပါဒီဘက်လောက်ပေါ်ရောက်သွားလားရောက်သွားလားရောက်သွားလားဟဲ့ရောက်သွားလားကြည့်မယ်ဓာတ်ရိုက်လိုက်မယ်ပြန်ကြည့်ရင်အားလေးကြည့်မလဲဟောဒီမှာဗျာတောင်းနံပြည့်သွားတာဟေးကွာဆရာကြီးဒီထောင်နံလေးကဘာလို့ရမှာအဲ့ဒါဖွက်ထားလိုက်ဟုတ်တယ်နောက်ကိုပြုတ်ကြလာလို့ဆရာကြီး။ဘာပြလာလဲဟာရင်းကြီးတို့ပြန်လဲ။ဘာပြရမှာလဲအခုလေရွာလိုက်မှာမြင်းလေပြနေတယ်မြင်းလေဆရာနောက်ကအရန်တော်လို့ဆိုပြီးတော့အခုရွာလေးကိုခေါ်ထားကြတယ်။ဟဲ့ရွာလေးကိုရောက်နေတာဘာဖြစ်လို့နေတွေတကြီးကိုအကြောင်းကြားလာတော့အရင်မလို့နေပါဘော။ဟဲ့ငါတကြီးဆိုဘယ်သူကရေးလို့ဟာ။အရင်ဘဲကလည်းတကြီးရဲ့မနေ့ကဆိုလို့ရှိရင်စီပိုင်းကိုဖြောက်လေဟာချက်ချင်းကြီးပြောက်သွားတာဗျာ။ဟုတ်တယ်တကြီးရဲ့မြင်းလက်ဆရာကလေတထောင်နံကနေပြီးတော့1000နံပြအောင်ပွားနိုင်တယ်ဟုတ်လားညာညာကိုကျွန်မတို့ကရှိတယ်ရွှေတုံငွေစားတွေကိုလေသူတို့ဖိတ်ပြီးတော့ပွားခဲ့အောင်လေနော်နော်အမေရေရွှေတုံငွေစားတွေဘဲကမလဲတမီးတို့ပိုင်းနဲ့လေထော်လာကြည့်လေနွားနဲ့လေထုံစက်တော့ပွားခိုင်းနိုင်မယ်လေဟောမင်းလက်ဆရာအဲ့ဒါလုံးဝဖြစ်နိုင်ပါမလားဟာအမလေဖြစ်နိုင်တာပေါ့တကြီးရဲ့ဖြစ်နိုင်တာပေါ့အခုပဲမြင်းလက်ဆရာနဲ့ကိုလေကျွန်မကိုရဲ့တကြီးအိမ်ကိုခေါ်လာခဲ့ပြီนั่นแหละกระกระไปเนี่ยใช่มั้ยพนักชวนในเคสอ่ะไปเลยมั้ยลงฉี่เลยลงฉี่โอ้ลงฉี่อ่ะถ้าพ้องนี่มันหมดอ่ะยินดีจังเลยต้องส่ง
မျက်စိကိုနောက်နေရပဲရိုးရိုးတန်းတန်းလှုပ်စမ်းပါမထွက်ဘူးနော်ဩဖတ်မလားကြောင်းမြန်ကြီးဖေဝေရားတဲ့ကြောင်းမြန်ကြီးအကြောင်းကြီးနှုတ်ပြီးကောင်းအဲ့တော့အချက်ကခွဲပြီးအောင်ပါလေပူတယ်ဗျာပူလိုက်တာဗျာမလို့လုံးလိုက်တာတော့ဗျာပူဟာကျွန်တော်ပွင့်ပူတယ်မပြောဘူးလေဗျာလက်လက်ဆရာအပူအေးတော့မခွဲတတ်ဘူးလေဟိုတောင်းမှန်ပါလေသကြီးရဲ့ရပါဗျာရပါရပါဒါနဲ့ဆရာတို့ကဒီမှာဘာလို့နေဦးမှာလဲအဲဒီရွာကလေးရလည်းမျက်လက်ပညာကိုဝါသနာပါတယ်ဆိုတော့ထုံးစံတိုင်းရတော့ကျွန်တော်တရွာပြပြီးတရွာထွက်တာအဲဒီရွာမှာကျွန်တော်ကြောင်းမှာပါရှိတယ်များအကုန်လေုံမှာဟာဘာလဲဘာလဲအမေအဲကျွန်တော်ဒီရွာသူတွေအလိန်ညာမခံရအောင်ကျွန်တော်ပညာရေးစီအကုန်သိမိမှာဟုတ်လားလေလို့မရအောင်မရအောင်မရဟုတ်ကဲ့ဆရာတို့တရေကတော့မွေးနေရမယ်ဗျာဟုတ်ကဲ့ဒါနဲ့ကျွန်တော်သူခေါ်တဲ့အကြောင်းရင်းလေးဟာဟုတ်တယ်လေကျွန်မခေါ်တာဟုတ်ဘာကိစ္စတော့ခေါ်တာလဲမသိဘူးဟိုဆရာကလေဟိုပစ္စည်းကိုတွားတတ်တယ်မလားอ่ะยาบาเลยยาบาแล้วพี่รอปิสิโลเลยเผาะแตกเลยอ่ะยาบาเลยยาบายาบายาบาไอ้တော့จม่าอလုံးเปี่ยวเผาะไปบายาบาเลยยาบาเลยยาบาเสียเผาะไปไล่เลยโอเคโอเคมาสุดยานี่ดาตู่อလုံးงาบลูตั้วเผาะเลยญาม่าเลยไอ้อလုံးนี่ก็ไม่อยากอูเลยงาลงไปเต็มแล้วแม้เสียอะไรนี่หายเผาะยามล่ะอะกูรู้อะไรอย่างอูไม่เผาะไม่อยากอูเลยไม่อยากอ่ะแม้กูเนี่ยเผาะนี่เปียเผาะเลยอ่ะนี่เลยเผาะไอ้เสียเผาะไอ้อလုံးนั้นลงเตยคว้นเนี่ยซวยนอกกูปุ๊ดอ๋อตัดตั้วมาบ่บาดิค้านนี่ล่ะတော့တောင်းမှာလေဆရာရဲ့တောင်းမှာလေဟိုင်လာခိုင်းမှာဘာလဲခိုင်းမှာမသိဘူးကဲသွားမယ်အဲ့ဆိုလေလေးပါဦးလေးပါဦးဟိုပတ်စံလေးကိုဟိုပွားတတ်တယ်ဆိုဟုတ်ကဲ့ကျွန်တော်ပတ်စံလေးပွားပါတယ်အမေကတောင်းတမ်းပါလားထောင်းနှပိုင်းထုတ်လိုက်ထုတ်လိုက်ပွားပေးမယ်ပတ်စံပွားပေးမယ်အဲ့ဆိုဒါလေးပွားပေးပါလားဒါလေးဒီဒီတော့လုံးပွားလို့ပွားလေးလေဆရာဟုတ်ကဲ့ထူရယ်နော်ပြန်ထူရယ်လုပ်ရပါဆရာရဲ့ဆရာဒီအုတ်လိုက်ကိုတော့ပွားလိုက်စမ်းပါဒီအုတ်လိုက်ကိုပွားလိုက်လို့အောင်မြင်သွားရင်လေကျွန်တော်မှရှိတဲ့ပစ္စည်းတွေအပြင်ရွာသူရွာသားတွေကသူတို့မှပိုင်တဲ့ရွှေတွေငွေတွေနွားတွေအကုန်လုံးဆရာတို့လာပေးရမှာဟုတ်ကဲ့ကျွန်တော်အားကြုတ်ခုံးမယ်ရတယ်ရတယ်ရတယ်ပွားပေးမယ်ထောင်းမြင်တော့ရာဆုံးအောင်ရာဆုံးအောင်ပွားမယ်ဟုတ်ကဲ့ပွားမယ်နင်းနေတော့ဟုတ်ဒါမှတော့ပွားလိုက်မှာသားမမအထုလေလို့မစားချက်ဘူးလေထုတော့မယ်ဆက်ရှင်လောက်ဟာကဲတော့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 လို့လေကြုံမွားမှာဗျာတခါမှလက်ရကုန်လူမှုပွားလာတာအုတ်လိုက်ကြီးပွားတာမကြုံဘူးအခုတော့ပွားသွားပြီမလားပွားသွားပြီနောက်ပြန်ပေးဟုတ်ပြန်ပေးရမှာတော့ဟိုလေးစားလိုက်တာဆရာရဲ့ဟိုဟိုဟာလေဟိုကျွန်တော်ဒီပတ်ဆိုင်လေးအဲ့လိုပွားပေးရဆိုတော့လေခဏတော့ဒီရမှာရှိတယ်လေကျွဲတယ်နွားတယ်လေးတယ်ငင်းတယ်နောက်ပြီးတော့လေဟိုရွှေတူငွေစားတယ်လေအကုန်လုံးကျွန်တော်တို့ပွားပွားဖို့ပေးမှာမလားစိတ်ချပါဗျာစိတ်ချစိတ်ချနော်ကျုပ်ကဒီရမှာတကြီးကျုပ်စကားတခုမဲ့ရွာရွာသားတွေအကုန်လုံးလာပေးလိမ့်ဟာဟုတ်ပြီဗျာအဲ့ဒါဆိုကျွန်တော်ဒီမှာလိုမျိုးအဲ့လိုဖွာလို့မရအောင်နော်ပစ္စည်းတွေကလည်းများတယ်ပြီးတော့နွားတွေလည်းပါလာတယ်ဆိုတော့ရွှေတုံငွေစားနဲ့ပတ်စံတွေကျွန်တော်တို့ယူသွားမှရမှာယူပြီးပွားရမှာပေးလိုက်မယ်ပေးလိုက်မယ်ပေးလိုက်မယ်ဟာဟုတ်ဒါနဲ့အာနာလိုက်တာသမီးရဲ့နင်းလည်းဆရာတို့ဖိတ်ပြီးတော့ဘာမှလည်းကျွေးဖို့မစီစဉ်တော့ဘူးစီစဉ်ထားတယ်ဗျာအစ်င့်သိမယ်ဟာဆရာနော်ဟုတ်ပြီဟုတ်ပြီဆရာသမီးစားခြင်းနော်ဆရာခဏတော့ကြည့်ပါဦးသမီးအမြဲတမ်းလာသမီးညနေတော့သမီးရပါပြီရှင်ရပါပြီမောင်လေးတပတ်ကနေလားတပတ်ကနေလေမောင်လေးသမီးနှစ်ယောက်လေးသမီးရဲ့ဩဆရာပတ်စံနေလေပွားနေတာပဲလေသမီးကလည်းနှစ်ပတ်ကပြောင်းပွားပြီးစားလိုက်လေအမလေးနီးလဲနော်ဖြူပြီးတိုင်းဖိတ်ရှက်ပေါင်းနဲ့တည့်တောင်းကျို့ကိုတိပြီးကြရဒီဟာကိုဒါဇင်လိုက်ဝယ်သုံးနေတော့ပါပဲနော်ဟဲ့ငါဖြူပြီးတိုင်းဖိတ်ရှက်ပေါင်းနဲ့တည့်ကိုရန်ကြိုက်တာဟုတ်ဟုတ်ဒါနဲ့နေပါဦးဖြူပြီးတိုင်းဖိတ်ရှက်ပေါင်းနဲ့တည့်ကစိုက်သုံးမျိုးတော့ထုတ်ထားရယ်နော်ဒါလေရှစ်မတောင်းရယ်ရှားဆောင်ရယ်
တက်မရဆိုပြီးတော့လေ၃000တောင်ထုတ်ထားတာလေအမလီအဲ့ဒါတွေမကသေးဘူးနော်ကဘာပေါ်မှာတစ်ခုခဲတာရှိထားတော့ရှီပီနန်ကွန်မြူနီပိုင်းတနခါ HS စိတ်ယုံမှာထုတ်လုပ်ထားတော့ဗီတာမင်စီဘက်10စပါဝင်ပြီးအန်တီအောက်ဆီဒန့်အေဂျင့်ပုံမကျွယ်ဝစွာပါဝင်ပြီးအတွက်ကြောင့်ဒီတနခါ HS ကြောင့်တနေ့ကို2ချိန်မျက်နှာပြစ်ပြီးရုံပြီးဝက်ချံအစီဘူးစားဝက်ချံအမဲဆက်နဲ့အမာရွတ်တို့ကိုလည်းပြက်ပင်းစေတဲ့အပြင်မျက်နှာအစီပြန်ခြင်းကိုလည်းပြက်ပင်းစေတယ်ခဲ့ဟုတ်တယ်ဟုတ်တယ်ပြီးတော့လေလေစိုက်ကန20မီလီ50မီလီ100မီလီဆိုပြီးတော့ထုတ်တာတာဟဲ့အဲ့ဒီ shipping fish ball မျက်နှာသစ်လေးကိုတုံးလိုက်တာနဲ့စိတ်ကျင်နေမှုရရတဲ့အတွက်ကိုယ့်ရဲ့မျက်နှာအသစ်ကလေးကိုခန်းစားရတဲ့ fish ball မျက်နှာသစ်တမျိုးလေးဖြစ်တယ်လေအမ်အမရေဒါလေးချီထူလာအောင်မို့ဟဲ့ဒီလောက်ပြည့်ရွှေပြည်နှမ်းမျက်နှာသစ်တွေကောင်းနေတဲ့ခက်ကြီးမှာဟဲ့ဒီမျက်နှာသစ်စရတုံတုံးနေတော့မဲလားဟုတ်ပါအော်ဘယ်ရလာတန်တန်ရဲ့ဒါကကိုယ်တိုက်မှာငါလဲရွှေပြည်နှမ်း fisher farm ရဲ့ကောင်းကျူးလေးသိထားပါတယ်ဤလေပြောပါအောင်ပြောပါအောင် baby face လေးလို့ချီလင်တော့ပါတဲ့အသားရည်ကိုပြန်လည်ပိုင်ဆိုင်နေလဲဆိုရင်တော့ရွှေပြည်နှမ်းအစ်စ်ထုတ်လုပ်လိုက်တယ်ရွှေပြည်နှမ်း fisher farm မျက်နှာသစ်လေးကိုတနည်းနှစ်ကြိမ်မှန်မှန်လိမ့်ပေးအောင်မဲလေအခုဆိုရင်အမျိုးမျိုးအနေနဲ့ဆိုင်ထဲမှာလဲဝယ်ရရှိနိုင်တယ်ဤဟုတ်တယ်ဟုတ်တယ်အခုလုံးလုံးဆက်တယ်တော့ငါဒါလေးနဲ့ပဲသုံးလိုက်အောင်မယ်။ဆက်ပါပေးပါဘော။ဒါလေးသုံးပါ။ဘာလဲ။ဆက်ပါပေးလိုက်။ဟာ။ဘာလဲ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 ။အဲ့ဒါကိုယူပြီးပွားမယ်လို့ပြောတာဒါတွေယူပြီးတော့ငါပြန်မှာပေါ့မင်းကအေးဟုတ်တယ်နော်ယူမယ်လို့ပြောထားတာဒါပဲလေနေတတ်မအောင်မင်းကအဲ့ဒီတအုပ်ကနေနှစ်အုပ်ပွားပြလိုက်တာနဲ့သူတို့တွေကမင်းကိုအဲ့ပစ္စည်းတွေထည့်မှာလားအဲ့လိုတော့ဖယ်ရမလဲကွာမင်းကလည်းဒီမဲ့သူတို့ယုံကြည်အောင်မင်းကဒီဝါသူတွေအကုန်လုံးမနှပြန်ကြလို့ရှင်ပြစ်စလက်ဆရာကြီးကမျက်လည်းပြမယ်ဆိုပြီးတော့တကြီးလက်များကြီးကြောင်ကြောင်သားတွေခေါ်လိုက်လေသူတို့ယုံကြည်လိုက်မယ်အကောငါလုံးလိုက်မယ်မင်းရှင်းရှင်းလေးပေါ့ဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်အဲ့ဒါတော့ဟုတ်တယ်ဟိုဒါနဲ့ရောမင်းတို့ငါတို့ကမျက်လည်းဆရာအစ်စ်တွေမဟုတ်ဘူးလေလေလေစီအစ်စ်တွေမဟုတ်ဘူးဆိုတာမင်းနဲ့ငါနဲ့ဒီနေရာဝဲတည်တာဘာလို့တည်လို့လဲဟေးဘသူမှမတည်ပြင်မဲ့ငါကုန်တည်တယ်ကွာအေးအောင်ရှေ့ပန်းတည်ရှေ့ပန်းတည်ဝင်းမကြော်နဲ့နော်ဝင်းမကြော်နဲ့နော်မင်းဘာလုပ်တာပြောအေးငါနဲ့မင်းတို့ခွေတွေကိုတည်လို့အနောက်ကနေလိုက်ချောင်းနေတာအေးမင်းတို့ခွေတွေငါ့ကိုပေးစားရင်စားနော်မစားရင်တရွာလုံးတည်အောင်ငါကုန်ပတ်ဖော်ထုတ်ပြလိုက်ပါမင်းတို့ရှောက်မလို့နေတယ်ကွာမင်းကိုယ်ခွင်ကိုလုံးလေကွာမင်းတန်ကတော့ခွေလေအဲ့လေဆိုလို့ရှိရင်မင်းကပေးစားလေမထူးတော့အဲ့စလေပြောကွာအေးမင်းငါတို့တခြားစီမျှပြီးတော့ပေးစားမယ်တခုတော့ရှိတယ်မင်းအလုပ်ကိုပြပြရလို့ဒီရက်သူဘာမှမသိစင်းနဲ့လားโอเคတယ်โอเคတယ်ပေးစားမယ်ဆိုပြီးတော့အဲ့ဆိုပြောကွာပြောကွာမထူးတော့ခဲ့ရမန္တလေးကပြောလိုက်ပြင်ဆက်လက်ဆရာငသက်မျက်လည်းပြမယ်လို့တူရလို့မောင်းထုပြီးကြော်ညာလိုက်ကွာအေးကွာကြားလားကုန်စီစဉ်သွားမယ်ဟုတ်ဟုတ်ဒီဘက်ဒီဘက်မှာကွာပြောစိတ်ထင်းပါဒီနေ့ပြသမဲ့မြင်းလေလေးကိုကျွန်တော်ကိုတိုင်အားလုံးပဲမလို့ကြပါနဲ့မျက်လက်ပညာခန်းတွေကိုတေချာတက်တက်ရဲ့ပြပါမယ်ဒီနေ့ပြမဲ့မျက်လက်တွေကိုကျွန်တော်ကိုတိုင်ဥဆောင်ပြတာမှာဖြစ်ပါတယ်အားဆရာလာတော့လည်းလဲအောင်အားလုံးပဲဒေတာအာယုံဆိုင်ကြပါဒီနေ့မျက်လက်ပညာခန်းတွေကိုဥဆောင်ပြသမယ်ကျွန်တော်ရဲ့ဆရာပစ္စလက္ခငတ်တက်ကဒီမင်းလေးပစ္စလက္ခငတ်တက်ပစ္စလက္ခဆရာကြီးငတ်တက်တယ်ပြောပစ္စလက္ခဆရာကြီးငတ်တက်ကိုလည်းပညာခန်းတွေကိုပြသွားမှာဖြစ်ပါတယ်အားလုံးဒေတာမျက်တော်မခက်ပဲလေးလာပါအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံနေကြပါစေကျွန်တော်မိမပြည်သူမျိုးယနေ့ကျွန်တော်ပြတ်သွားမယ်ပြင်ဆက်လက်အတက်ပညာကိုကျွန်တော်ပြတ်သွားမှာဖြစ်ပါတယ်တကယ်တော့မျက်လက်ဆိုတာလက်ကနဲ့မျက်စီကိုလှည့်သွားတဲ့အတက်ပညာတစ်ခုဖြစ်ပါတယ်ဒီပညာကိုမျက်တော်မှခပ်ပဲသိချာကြည့်ပါဒါကပြုစားတဲ့အတက်ပညာမဟုတ်ဘူးလိန်စားတဲ့အတက်ပညာမဟုတ်ပါဘူးလှည့်စားတဲ့အတက်ပညာဖြစ်ပါတယ်ကျွန်တော်ဒီပညာကိုလေ့လာလိုက်စားခဲ့တယ်ဆိုပြီးဒီပညာဟာမသိတဲ့သူအတွက်တော့ရွှေလိုတန်ဖိုးရှိပြီပဲသိပြီးသားသူအတွက်ကတော့ကျွန်တော်တို့အိုးချမ်းပဲ့လောက်တော့တန်ဖိုးမရှိတော့ပါဘူးကျွန်တော်ဒီပညာကိုကျွန်တော်စတင်ပြီးတော့ပြတ်တာတော့မှာဖြစ်ပါတယ်ခင်ဗျအားလုံးပဲကျွန်တော်လက်ခုပ်တယ်ရှိပါပါ
ดาลีอ่ะบาลีเลยจ้าบาลีเลยบาลีเลยบามาไม่ใช่เดี๋ยวเช้าจนเราดูเลยเฮ้ยฮ่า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 
တော့သလားဆရာအဲ့ဒါတော့သလားဟုတ်ဆရာကျွန်တော်လေးလာကြည့်တယ်ပြတ်သွားအေးဘေးနဲ့တော့မလာဘူးဘေးချတာလေဟာဟုတ်မယ်ကျွန်တော်ပျော်စီပြတ်စီဆိုပြီးကျွန်တော်လှုပ်လိုက်တော့ပါဩကျွန်တော်ပါလာလာလေးပါဒီတစ်ခါကျွန်တော်အသက်ပြင်တာတစ်ခုကိုကျွန်တော်စတင်ပြီးတော့ပြတော့ပါဖြစ်ပါတယ်ကျွန်တော်ပြတာလေးကျွန်တော်ဆေးလေးတစ်ခုလောက်ရောင်းပေးရစီပါစေးလေပါစေးလေဒီလေးလေးဆိုတော့ဒီမှာရွှေပြည်နယ်မျက်နာသစ်စေးလေးရောင်းပေးရတယ်။အော်တော့လေမျက်နာသစ်စေးလေးရောင်းတာရှိတယ်။အဲ့ဆရာငါပြအောင်မစေးနောက်မှရောင်းစေးနောက်မှရောင်းအဲ့ဒီရွှေပြည်နယ်မျက်နာသစ်စေးကိုနောက်မှရောင်းဒါပါစေးလေဒါပါစေးလေဟမ်ဒါရှားတော့တာပါလေနောက်မှရောင်းဟွာကိုဆရာပြတာတမမရှိဘူးဒါတွေရောင်းရမှာပတ်ဆက်ရမှာဆရာကြီးနောက်မှရောင်းခုမဲ့အလိန်ကပေါင်းနေပြီ။ဟုတ်ကဲ့ကဲလက်ခုတ်တယ်လေ။ဒါလေးကဘာဘူးလေးလဲဒီအေးအေးဘူးလေးကိုကျွန်တော်မလိုလို့မဲ့တည်ထားကြည့်ပါတည်ထားကြည့်ပါစစ်ပါလေဟုတ်လားဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်တယ်နော်โอเคစမယ်ကြည့်အောင်လက်ဝင်းတပည့်ချက်ချက်တော့ကြည့်မယ်အောက်တာနဲ့ကြည့်မယ်အောက်ကတော့နေတာကြည့်ကိုအောက်တာမှာဟုတ်ဟုတ်ကြည့်အောင်ချက်တော့ဟေးအောက်ထားပါအောက်ထားပါဒါလေးကဘာဘူးလေးလဲဟေးဘူးလေးကဲကျုပ်လေးလှစားဟဲ့စင်းလေးရောင်းပြရစီခင်ဗျာပါစင်းလေနင့်နဲ့တစ်စီပါစင်းလေရှင်ပြီနဲ့ထွက်တယ်ဖစ်ရှယ်ဖုန်းအေးကစားအဲ့စင်းရောင်းမှရောင်းပါအဲ့စင်းနဲ့စီရောင်းမှရောင်းပါပတ်စံလေနောက်ရောင်းပါရောင်းဒီမဲ့တောက်တက်နေကွင်းနေတယ်ဒီမဲ့တာဟုတ်ကဲ့ဟောလို့အားလုံးကျွန်တော်တောင်းပါလားတောင်းပါဟုတ်ကဲ့ကျွန်တော်အခုပြမယ်ပြောက်ွက်ကအရာဝတ္ထုတစ်ခုကိုကျိုးနေလဲမရှိဘူးကောင်းတယ်လည်းမကတ်တာတန်တယ်လည်းမရိုက်ထားပဲနဲ့လေးပေါ်မှာပြန်ဝင်နေတဲ့လေးဟာပြန်ဝဲတဲ့ပြောက်ကောကျွန်တော်ပြောက်သွားမှာပါဝါးဆက်ပါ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 ကျွန်တော်ဒါလေးကအားလုံးမြင်နေတဲ့ပိန်ပေါင်သီးလေးပါဒီပိန်ပေါင်သီးလေးကိုကျွန်တော်ကျိုးဆွဲထားတာရှိလားရှိပါဘူးကောကတ်ထားတာရှိလားရှိပါဘူးဟုတ်ကဲ့ဘာမှတက်စင်ထားတဲ့မရှိသေးတယ်လွတ်နေတဲ့ဟောဒီပိန်ပေါင်သီးလေးကိုလေးပေါ်မှာဝဲအောင်ကျွန်တော်လုပ်ပြပါမယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါကြည့်တတ်ပါလေအဲ့ဒါဒီပြင်ရရဟာဘလောက်ကြည့်ရောဟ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 ာ